Hello, welcome from my channel. Teddy doing what? ဒီနေ့တော့ Teddy ကဒီ play လုံးလေးတွေကိုသုံးပြီးတော့ earrings လေး၃မျိုးလုပ်ကြပါမယ်။ play ကတော့ကိုကြိုက်တဲ့ size နဲ့ design လေးတွေမျိုးစုံသုံးလို့ရပါတယ်။အနဲ့အချီလဲလိုပါမယ်။ပြီးရင်တော့ဒီလိုမျိုး nugget shake လေးလိုပါမယ်။ Teddy ကဒီ box လေးကိုဝယ်ထားတာ9000ပေးရပါတော့။သူကဒီလိုမျိုး shake ကောက်လိုမျိုးလေးတွေကိုဒီလို green လေးနဲ့လာတဲ့အရောင်9ရောင်ပါတယ်။အဲ့ဒါအောင်မှ9000ပဲဆိုတော့တန်ပါတယ်။ခု100လောက်ပါမယ်ထင်တယ်။ပထမဆုံးဒီလိုမျိုးအချီကို2ပင်ထည့်ထားပြီးတော့ဒီအောက်ဆုံးမှာအထုံးလေးလုပ်ပါမယ်။လုပ်တာတော့ကိုလုပ်တတ်သလိုကိုအဆင်ပြေပုံစံနဲ့လုပ်လို့ရတယ်ပေါ့နော်။ဒီလိုမျိုးလေးအထုံးလေးလုပ်ပါမယ်။ပြီးသားလို့ရှိရင်ပထမဆုံးလုပ်ရမှာတဲ့ရောအပ်မှာဒီလိုမျိုးခွင်းကလေးပေါ့နော်။အောက်ကခွင်းလေးတစ်ခွင်းလိုပါတယ်။တစ်ခွင်းကိုဒီမှာချီရပါမယ်။ခွင်းထဲကိုအပ်ထည့်ပြီးသွားလို့ရှိရင်ဒီလိုမျိုးအောက်ကပေါ့နော်အောက်ဘက်ကအက်ချီ2ပင်ကြားတဲ့ကိုအက်ကလေးကိုထည့်ပြီးတော့အိမ်မှာချီလိုက်ရင်နောက်အထုံးလေးပြသွားပြီးတော့မပြုတ်ထွက်တော့ပါဘူးဒီပထမဆုံးတစ်ခုမှာတော့ဒီကပလဲကိုစိုက်စုံသုံးပါမယ်ကဲအဲ့ဆိုရင်ဒီလိုချီထားတဲ့ခွင်းလေးကနေပြီးတော့စပြီးတော့ပလဲလေးစတည်ပါမယ်ပထမဆုံးတစ်ခုအနေနဲ့ဒီကအလဲ size ပေါ့နော် medium size ပလဲလေးတစ်လုံးအရင်သွဲလိုက်မယ်ပြီးတော့ရင်တော့ဒီရွှေရောင်ပလဲလေးကိုသွဲလိုက်ပါမယ်နောက်တစ်ခုအနေနဲ့ကတော့ size ကြီးဆုံးပလဲလုံးလေးကိုသွဲပေးပါမယ်ပြီးရင်တော့ဒီလိုရွှေရောင်လေးကိုသွဲမယ် medium size ပြန်သွဲမယ်နောက်ထပ်ရွှေရောင်တစ်လုံးထပ်သွဲမယ်ပြီးရင် size ကြီးသွဲမယ်ဒီလိုမျိုးပတ်တန်လေးနဲ့သွားမယ်ပေါ့နော်အဲ့ဒါမျိုးကိုထယ်ဒီကနည်းနည်းလေးကြည့်ကောင်းရုံပေါ့နော်ကြည့်ကောင်းရုံအရှည်လောက်လေးရအောင်လို့စတိုက်သွဲလိုက်ပါမယ်သွဲပြီးသွားပြီဆိုလို့ရှိရင်တော့ထယ်တို့ကဒါကအတန်းလေးပဲလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးပလဲလုံးမှာထယ်ဒီကဒီကျိုးကိုချီရမယ်ပေါ့နော်အပိတ်ဖြစ်သွားအောင်လို့မပြုတ်ထွက်တော့အောင်လို့ကျိုးကိုချီပါမယ်ကျိုးချီတာကတော့ပလဲလုံးရဲ့အလဲတွေကိုထည့်ပြီးတော့အပြင်ကနေပြီးတော့ခွင်းလေးတွေကိုအက်ကိုပြန်ထည့်ပြီးတော့အဲ့ဒါမျိုး2ကြိမ်လောက်ပြန်လုပ်ပြီးမှဖြစ်ပါတယ်ပြီးသွားရင်တော့အနားနားလေးကနေကပ်ပြီးတော့ခကြီးနဲ့အချီကိုဖြတ်လိုက်ပါမယ်။ခေဒါဆိုလို့ရှိရင်တော့တန်းလေးရသွားပြီ။ပြီးတော့မှဒီတို့ကနဂတ်ဂျိတ်လေးပေါ့နော်။နဂတ်ဂျိတ်ကောက်လေးနဲ့ဒီဟာခွင်းလေးနဲ့ဟိုလာတွဲရပါမယ်။ဒီခွင်းလေးကသူ့မှာဆက်ရာလေးရှိရပေါ့နော်။အဲ့ဆက်ရာလေးကိုဒီတို့ကဟာရမယ်။ဟာတာဒီမှာအဲ့တွီဆယ်လေးမရှိလို့ဒီကဇာကနာနဲ့ကကြီးနဲ့2မျိုးကိုသုံးပြီးတော့ခက်ခဲဟာထားရပေါ့နော်။နောက်ဆုံးမှာတော့လူခက်ခဲနည်းနည်းလေးဟာသွားရပြီပေါ့နော်အဲ့ဒါကိုဒီတို့ကနဂတ်ချိတ်ကောက်လေးရဲ့အောက်ကကွင်းလေးနဲ့လာပြီးတော့တွဲပါမယ်တွဲပြီးသွားပြီဆိုရင်တော့ဒီလိုစောစောဟာတာလေးကိုပြန်ပြီးတော့ပိတ်ရမယ်ပေါ့နော်အဲ့ဒါလေးတေချာပိတ်ဖို့လိုပါတယ်မထွက်ကြအောင်လို့ပါနောက်ဆုံးရှင်တော့ဒီတို့ကပလဲအကြီးသေးလေးနဲ့အတန်းလိုက်ပုံလေးနဂတ်လေးရပါပြီပေါ့နော်ဒါမျိုးနှစ်ခုလောက်လိုက်လို့ရှိရင်လှလှလေးဝယ်လို့ရပါပြီနောက်တစ်ခုလုပ်ဖို့အတွက်လည်းဒီလိုစောစောအတိုင်းပဲအဲ့ရဲ့အချီရဲ့ကိုအောက်ဆုံးမှာထုံးလေးထုံထားပြီးတော့ခွင်းလေးကိုတက်လိုက်ပါမယ်ဒီတစ်ခါမှာတော့ဒီတို့က2မျိုးပဲသုံးတော့မယ်ရွှေရောင်လေးရဲ့ပြီးရင်အလုံးအကြီးဆုံးပေါ့နော်အကြီးဆုံးပလဲလေးရဲ့2မျိုးပဲသုံးပြီးတော့အဲ့ဒါကိုတစ်ခုစီ1 by 1လေးတွဲပေးပါမယ်
အဲ့လိုမျိုးတလဲစီလေးတွေ့သွားပြီးတော့ထေရိုတွေနည်းနည်းလေးရှိလေးရတဲ့ဒီတွေ့ပါမယ်ပြီးရင်တော့ထေကဒီတစ်ခါအဝိုင်းပုံလေးလုပ်မယ်လို့စဉ်းစားတယ်အဲ့ဒါကြောင့်မလို့ထေဒီခွင်းလေးတွေကိုအကူပြန်ထည့်လိုက်ပါမယ်အဝိုင်းပုံလုပ်တဲ့အခါကျလို့ရှိရင်တော့လုံးဝအဆုံးထိတေချာလေးဆွဲဖို့လိုပါတယ်မဟုတ်ကျဲနေလို့ရှိရင်အချီပေါ်နေမလောက်ဘူးပေါ့နော်အဲ့တော့ထေရိုတွေဆွဲလိုက်မယ်ပြီးရင်ဒီခွင်းတွေကိုပြန်ထည့်ပြီးတော့ဘေးကဒီကျိုးလေးပေါ့နော်ကျိုးခွင်းလေးတွေကိုအကူထည့်လိုက်မယ်ဆိုလို့ရှိရင်ခြီးပြီးသားဖြစ်သွားမှာပါအဲ့လိုမျိုးလေးကို2ကြိမ်လောက်လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာခွင်းလေးမှာခိုင်သွားပြီပေါ့နော်ခိုင်သွားပြီဆိုတော့မှထေရိုတွေကကကြီးလေးနဲ့ညှက်လိုက်ပါမယ်ညှက်ပြီးသွားပြီဆိုလို့ရှိရင်တော့စောစောအတိုင်းပဲဒီဟာကြီးကောက်လေးနဲ့လာတွဲလိုက်လို့ရှိရင်ငကလာလာလေးရသွားပါပြီနောက်ဆုံးတစ်ခုလုပ်ဖို့အတွက်ကတော့ဒေရွာကျိုးကိုရှည်လေးလောက်ထားဖို့လိုပါတယ်ပြီးရင်ဒေရွာပလဲကိုဒီအလက်ဆိုင်တစ်မျိုးပဲသုံးပါမယ်ဒီခါတော့ရွှေရောင်မသုံးမနဲ့ဒေရွာငွေရောင်လေးကိုသုံးပါမယ်ငွေရောင်ခွင်းလေးကိုလုံးနေကြပုံစံတိုင်းပဲအချီနဲ့တွဲပြီးတော့ခိုင်သွားအောင်လို့ဒေရွာချီထားလိုက်ပါမယ်ရပါပြီဆိုရင်တော့ဒေရွာစောစောကမီဒီယံအလုံးလေးပေါ့နော်လက်ဆိုင်လုံးလေးတွေကိုအကုန်လုံးကိုအများကြီးတွေ့ပေးပါမယ်ခြေကတော့ဒီမှာအလုံး30ကျော်ရပေါ့နော်တွေ့ထားတာအလုံး30ကျော်တွေ့ထားပြီးလို့ရှိရင်ဒေရွာအဝိုင်းပုံစံမျိုးလေးပြန်ပြီးတော့လုပ်ပါမယ်အဝိုင်းပုံစံချီရဲ့အခါမှာဆောစောကြတော့ထေတို့အလုံးကြီးလေးတွေလည်းပါတယ်ပြီးတော့ကျိုးကလည်းတိုးရဲအတွက်ကြောင့်မလို့အဝိုင်းလေးထွက်တယ်ပေါ့နော်အခုကတော့ထေတို့ရှည်လေးဖြစ်တဲ့အတွက်ကြောင့်မလို့မျက်ရည်ဆက်ပုံလေးထွက်မှာပါနှစ်ခေါက်လောက်ချီပြီးသားရင်တော့ညှက်လိုက်ပါမယ်ဒါဆိုရင်တော့ဒီကွင်းလေးမှာခြေကောက်လေးကိုလာတွဲလိုက်ပါမယ်ဒီလိုဆိုရင်တော့ထေတို့ကပလဲနကက်လှလှလေး3မျိုးစလုံးရသွားပါပြီဆိုရှင်တော့ထေရီဗီဒီယိုဆုံးဖြတ်ကြည့်ပေးတဲ့ကျေးဇူးများတင်ပါတယ်ပြီးတော့ထေရီဒီ earrings တွေမလုပ်ခင်မှာပေါ့နော်ပလဲပုံလေးတင်ပြီးတော့ giveaway ပေးမယ်ဆိုရင်ကြီးရထားလေးရှိပါတယ်အဲ့ဒါဘယ်လိုမျိုး giveaway ပေးမှာလဲဆိုလို့ရှိရင်ထေရီရဲ့ဒီဗီဒီယိုတင်ထားတဲ့လက်ဆောင် channel ပေါ့နော်ဒီ YouTube ဗီဒီယို link လေးကိုကိုယ့်ရဲ့ wall ပေါ်မှာကို share ပေးရပါမယ်ကိုယ့်ရဲ့ wall ပေါ်မှာကို share ပေးသွားလို့ရှိရင်ထေရီကိုအဲ့ screenshot လေးပေါ့နော် screenshot လေးကိုဒီ post အောက်မှာလာပြီးတော့ပေးပြရပါမယ်အဲ့ဆိုလို့ရှိရင်တော့ထေရီဒီ post အောက်မှာလာပေးတဲ့သူတွေထဲကနေပြီးတော့ lucky winner တယောက်ယူပြီးတော့ဒီ earrings 3စုံတော့ထေရီလက်ဆောင်ပေးသွားမှာဖြစ်ပါတယ်ထေရီလည်းဒီ earrings လေးကိုချိန်တော့ဒီထေရီအစ်လှလှလေးလုပ်ပေးပါမယ်ဒီပုံစံအတိုင်းပေါ့နော်လှလှလေးလုပ်ပြီးတော့3စုံကိုထေရီအိမ်တိုင်းအောင်ပို့ပေးပါမယ်ပြီးတော့လို့ရှိရင်ထေရီကိုဒီလက်ဆောင် channel မှာပဲပေါ့နော်ထေရီရဲ့ video တွေနောက်ပိုင်းတင်များတော့မှာဖြစ်တဲ့ကြောင့်မလို့လက်ဆောင် channel လေး subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကဲအဲ့ဆိုရင်ကျွန်တော်ကျေးဇူးများတင်ပါတယ်ထေရီဒီ earrings လေးတွေကိုလည်းသဘောကျကြမယ်လို့ထင်ပါတယ်အဲ့ဆိုရင်တော့နောက်ထပ် video မှာပြန်တွေ့ပါမယ် bye bye